ိသိမ့်ကြစီတဘာဝဝမိတ်ဆွေပေါင်းတို့ခင်ဗျာအပတ်စဉ်တိုင်းတင်ဆက်ပေးနေကြထိသိမ့်ကြစီတဘာဝမွေဆိုတဲ့ခန္ဓာလေးရောက်ရှိလို့လာခဲ့ပြန်ပါပြီဒီတစ်ပတ်မှာတော့မိုးကာလကိုကောင်းမွန်စွာရောက်ရှိလာခဲ့ပြီဖြစ်လို့ရေကြီးရေလျှံမှုများနဲ့ပတ်သက်တဲ့အကြောင်းအရာများကိုကျွန်တော်အနေနဲ့တင်ပြပေးသွားမှာပဲဖြစ်ပါတယ်မိတ်ဆွေပေါင်းတို့ခင်ဗျာဒီအပိုင်းသတင်းတွေထဲမှာရေကြီးရေလျှံမှုအကြောင်းတွေကိုကြားသိကြရပါတယ်နိုင်ငံတော်တော်များများမှာလည်းရေကြီးတဲ့ဘေးကိုခံစားနေကြရပါတယ်ဒါကြောင့်မိတ်ဆွေများရေကြီးတဲ့အခြေအနေတည့်ဒါမှမဟုတ်ကိုယ့်ရဲ့အသည့်မိတ်ဆွေများတွေကဒီလိုအဖြစ်အပျက်မျိုးကြုံခဲ့မယ်ဆိုရင်အသုံးပြုနိုင်ရန်အတွက်အချို့အချက်များကိုကျွန်တော်တင်ပြပေးပါရစေမိတ်ဆွေပေါင်းတို့ခင်ဗျာအရင်ဦးဆုံးရေကြီးရေလျှံမှုဖြစ်မလာခင်ကြိုတင်ပြင်ဆင်ရတဲ့အကြောင်းလေးတွေကိုကျွန်တော်အနေနဲ့ပြောပြရစီမဖြစ်ခင်ကြိုတင်ကာဝယ်ထားခြင်းဟာအကောင်းဆုံးပဲဖြစ်ပါတယ်ကြိုတင်ကာဝယ်ခြင်းဟာကုသခြင်းထက်ပိုကောင်းတယ်ဆိုတဲ့စကားလေးရှိတယ်မဟုတ်ပါလားခင်ဗျာပထမဆုံးနံပါတ်1အနေနဲ့ကတော့အရင်ဦးဆုံးမိမိအိမ်မိမိပတ်ဝန်းကျင်ကိုပဲအရင်ပြောရမှာဖြစ်ပါတယ်မိမိအိမ်ပတ်ဝန်းကျင်မှာမိမိအိမ်မှာအနေဖြစ်စေနိုင်တဲ့အရာများကိုပထမဦးစွာပြင်ဆင်ဖို့ရလိုအပ်ပါတယ်။အိမ်ရဲ့ကြံ့ခိုင်မှုကိုစစ်ဆေးဖို့လိုပါတယ်။အချို့သောအချက်များဟာတဘာဝကပေးတဲ့ဒဏ်တွေနဲ့ပါဝင်သလိုမိမိတို့ရဲ့ကြိုတင်ပြင်ဆင်မှုပေါ့လျော့ခြင်းကြောင့်လည်းဘေးအန္တရာယ်ပိုဆိုးနိုင်တာဖြစ်ပါတယ်။ဥပမာအားဖြင့်ငကိုကလေးကမိမိတို့အိမ်ဟာခိုင်ခိုင်မှုမရှိခြင်း၊ရိုင်းနှဲနှဲလေးဖြစ်နေခြင်း၊ဝင်းချံများဟာလုံခြုံမှုမရှိခြင်းအမောကာများကောင်းမွန်မှုမရှိခြင်းစတဲ့အချက်တွေကြောင့်ရေဘေးအန္တရာယ်ကြာရောက်လာတဲ့အခါမှာအခြားသူများထက်မိမိတို့ဟာကိုပြီးခံစားရတာပဲဖြစ်ပါတယ်။ဒါကိုကြိုတင်ပြင်ဆင်ခြင်းရတဲ့အချိန်မှာကြိုတင်ပြင်ဆင်ထားဖို့ရလိုအပ်ပါတယ်။အနောက်တစ်ချက်ကတော့တကယ်လို့များရေဘေးဖြစ်လာခဲ့မယ်ဆိုရင်ဖြစ်လာမယ်ဆိုတဲ့သတင်းအစအနကိုရခဲ့ပြီဆိုရင်မိသားစုအလိုက်ဘယ်ကိုရွှေ့ပြောင်းကြမယ်ဘယ်လမ်းကြောင်းအတိုင်းရွှေ့ပြောင်းကြမယ်အရေးပေါ်ထွက်ခွာရာလမ်းကြောင်းတွေဘယ်မှာရှိလဲ။နောက်မိမိတို့မိသားစုပြန်လဲတွေ့ဆုံနိုင်တဲ့စုံရက်တွေဟာဘယ်မှာလဲ။စတဲ့အချက်တွေကိုမိသားစုအတွင်းမှာကြိုတင်ပြင်ဆင်ထားဖို့ဆွေးနွေးထားဖို့ရာလိုအပ်ပါတယ်။ဒီလိုကြိုတင်ပြင်ဆင်ထားဖို့မရှိခဲ့ဘူးဆိုရင်တကယ်ရေဘေးတွေ့ကြုံလာရပြီဆိုမှတောင်ပြေးရမလို့မြောက်ပြေးရမလို့ရောက်ချာချာဖြစ်တတ်ပါတယ်တခါတလေမှာသက်ဆိုင်ရာနေပြီးစီမံထားတာလေးတွေလည်းရှိတတ်ပါတယ်ကြိုတင်ပြင်ဆင်ပြီးကြိုတင်ကြေညာပေးထားတာတွေလည်းရှိတတ်ပါတယ်ဒါကိုလိုက်နာဆောင်ရွက်ဖို့ရအတွက်လိုအပ်ပါတယ်မိမိတို့အိမ်မှာကလေးငယ်တွေလူကြီးမိဘတွေရှိရင်ဒီလိုကြိုတင်ပြင်ဆင်ထားခြင်းဟာအကောင်းဆုံးပဲဖြစ်ပါတယ်အဲနောက်တစ်ချက်ကတော့မိမိတို့ရဲ့ရေဆိုပျက်စီးနိုင်တဲ့ပစ္စည်းများကို၆တွေ့တဲ့နေရာရေမရောက်နိုင်တဲ့နေရာတွေမှာတေချာသိမ်းစီးကြဖို့ပဲဖြစ်ပါတယ်။ဟိုရင်ကလူတွေတချို့ကြေးရာတွေမှာဆန်တပါးတူလောင်ရာတိုက်တွေပုတ်တွေကိုခက်မြင့်မြင့်စောက်ကြတာကိုတွေ့ကြရမှာဖြစ်ပါတယ်။တကယ်လို့ရေဝှက်ခဲ့ရင်လွတ်မြောက်ဖို့ပဲဖြစ်ပါတယ်။ခက်မြင့်မြင့်စင်နေအိမ်ခေါင်းမိုးထက်ခိုးတွေမှာတေချာပြင်ဆင်ပြီးထားရှိနိုင်ဖို့ရလိုအပ်ပါတယ်ဒါမှလည်းရေကြီးရေလွှမ်းမှုဖြစ်ခဲ့ရင်အတတ်နိုင်ဆုံးပျက်စီးဆုံးရှုံးမှုနည်းပါးမှာပဲဖြစ်ပါတယ်အနောက်တစ်ခုကတော့ဘေးပတ်ဝန်းကျင်ကိုစူးစမ်းလေ့လာဖို့ပဲဖြစ်ပါတယ်မိမိတို့ပတ်ဝန်းကျင်မှာဘယ်နေရာတွေဟာရေတက်တက်တယ်ဘယ်မြေချောင်းနေရာတော့ဖြင့်၃နှစ်တစ်ခါဒါမှမဟုတ်ရင်လည်း၄နှစ်တစ်ခါရေကြီးတတ်တယ်တောင်ကြားချောင်းတွေဘယ်မှာရှိနိုင်တယ်လဲမိမိတို့ပတ်ဝန်းကျင်မှာရှိတဲ့ကမ်းပါးတွေကခိုင်ခန့်မှုရှိရလားဘယ်တွင်ပြင်နေရတော့ဖြင့်ဘိုးရာဒီမှာရေတက်တက်တယ်တကယ်လို့ရေတက်ခဲ့မယ်ဆိုရင်လည်းချောင်းနေမြစ်တရားဘယ်အမြင့်ထိရေတက်နိုင်တယ်နှစ်စဉ်ပုံမှန်တက်တဲ့ရေဟာဘယ်အချိန်ဒီဆိုးွားရဲဆိုတဲ့အချက်တွေကိုလေ့လာထားသင့်ပါတယ်ကိုကိုယ်တိုင်မစွမ်းနိုင်ရင်တောင်မှသူများပြောတာကိုအမြဲတမ်းနားဆွင့်ပြီးလေ့လာထားဖို့ရလိုအပ်ပါတယ်အဲနောက်တစ်ချက်ကတော့တောက်တောင်းရည်ကိုကြိုတင်စုဆောင်ထားဖို့ရာဖြစ်ပါတယ်မိတ်ဆွေတို့ထင်ကောင်းထင်ပါလိမ့်မယ်ရေကြီးပါတယ်ဆိုမှရေကိုစုခိုင်းနေပါသေးတယ်လို့
ထင်ပါလိမ့်မယ်ဒီလိုရေကြီးတဲ့အခါမှာရေဟာပုံမှန်မဟုတ်ဖဲအရက်ဒေသဘောင်းစုံကိုစီးစင်းတဲ့အတွက်ကြောင့်မလို့ဒီစီးစင်းလာတဲ့ရေတွေဟာတောက်သုံးဖို့ရမသင့်ပါဘူးနောက်ဆက်တဲ့ဆိုးကျိုးတွေများစွာဖြစ်ပေါ်လာနိုင်ပါတယ်ဒါကြောင့်တောက်ရေကိုအထူးသဖြင့်ကြိုတင်ပြင်ဆင်ထားဖို့ရလိုအပ်ပါတယ်အဲနောက်တစ်ချက်အနေနဲ့ကတော့မိမိတို့ပတ်ဝန်းကျင်မှာရှိတဲ့ရေနှုံမြောင်းတွေမြေနှိမ်ဂျိုင်ဝမ်းတွေဒါတွေကိုရေမလွမ်းခင်မှာမြင်နိုင်တဲ့အခြေအနေတစ်ခုရှိကြတဲ့ကအမှတ်သားတွေကိုပြုတ်လုထားဖို့ပဲဖြစ်ပါတယ်တကယ်လို့ရေချင်းရေရှမ်းဖြစ်ပြီးရေလွမ်းသွားတဲ့အခါမှာကျွန်တော်တို့ကအောက်ခြေမြေမျက်နှာပြင်ကိုဘာမှမြင်ရတော့မှာမဟုတ်ပါဘူးဒီလိုလည်းပဲဟိုဆန်းဒီဆန်းသွားရင်းနဲ့ကျင်းနေကြောက်နေမြောင်းနေတွင်းနေတဲ့ကိုကြတတ်ပါတယ်ဒါကြောင့်မလို့ရေမရောက်ခင်ရေမတက်ခင်ကလေးကရေတက်တော့မယ်ဆိုတဲ့အခြေအနေတစ်ခုကိုသိရနဲ့ဒီလိုနေရာတွေကိုအမှတ်သားပြုတ်လုထားသင့်ပါတယ်ဒါမှလည်းကျွန်တော်တို့ဟာအန္တရာယ်ကင်းကင်းနဲ့တွားလာနိုင်မှာပဲဖြစ်ပါတယ်အဲနောက်ဆုံးတစ်ချက်အနေနဲ့ကတော့အရေးပေါ်ဆုံးပစ္စည်းများနဲ့အသက်ငယ်ပစ္စည်းများကိုကြိုတင်ပြင်ဆင်ထားဖို့ပဲဖြစ်ပါတယ်အရေးပေါ်ဆုံးပစ္စည်းဆိုတာကတော့ဥပမာပြောရမယ်ဆိုရင်အဲဓာမီတို့ကျိုးတို့ဘော်ကင်းတို့လူတွေအများခေါ်တဲ့ကျွတ်ကားတာယာစိုက်ကယ်တာယာကျွတ်လေထိုးထားတဲ့ကျွတ်တွေဖြစ်ပါတယ်နောက်အသက်ငယ်အင်းကြီးတို့ယနေ့ခေတ်မှာတော့အရေးကြုံလာပြီဆိုရင်ရေသံဖူးများဟာလည်းအတော်အသုံးကျပါလေအသက်ငယ်ဖော့အနေနဲ့အသုံးပြုနိုင်ပါလေရေသံဖူးများကိုလေလုံအောင်ပိတ်ဆို့ပြီးကိုယ့်ရဲ့အလေးချိန်နဲ့ကိုက်ညီအောင်ကျိုးနဲ့ပူးချီပြီးအသက်ငယ်ဖော့များအဖြစ်အသုံးပြုနိုင်ပါလေအဲတချို့ကြလဲကျိုးမရှိတဲ့အခါမှာမိမိတို့အလွယ်တကူရနိုင်တဲ့ပစိုးတို့လုံကြီးတို့ထဲကိုစုထည့်ပြီးချီပြီးတုံးကြတာတွေလည်းရှိပါတယ်အဲနောက်ကြေးရများပါဆိုရင်တော့ဝလုံးတို့တစ်တုံးတို့ငပြောမင်းတွေကိုလည်းခုတ်လဲပြီးအသက်ငယ်ဖော့အဖြစ်အသုံးပြုနိုင်ပါမိတ်ဆွေပေါင်းတို့ခင်ဗျာရေမကြီးခင်ကြော်တင်ပြင်ဆင်မှုများကတော့ဒီလောက်ပဲဖြစ်ပါတယ်ကျွန်တော်ယခုတင်ပြခဲ့တဲ့အချက်တရားမိတ်ဆွေတို့အတွက်အထောက်အကူဖြစ်စေရန်အတွက်တင်ပြပေးခဲ့ခြင်းပဲဖြစ်ပါတယ်နောက်တစ်ပတ်မှာတော့ရေကြီးချိန်မှာပြုလို့ရမယ့်အချက်တွေကိုကျွန်တော်အနေနဲ့ဆက်လက်ပြီးပေါ်ပြပေးသွားမှာပဲဖြစ်ပါတယ်။ယခုကျွန်တော်တင်ပြခဲ့တဲ့အချက်လက်များဟာမြန်မာနိုင်ငံလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်နယ်နေရာချထားရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့အချက်လက်များကိုကိုးကားပြီးအတန်းလင်ဆောင်းပါအနေနဲ့ကျွန်တော်ပြန်လည်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။မိတ်ဆွေပေါင်းတဘာဝဘေးဒဏ်များမှကင်းဝေးနိုင်ကြပါစီဗျာ။ကျွန်တော်ဇော်နိုင်ဦးပါRadio Veritas Asia Myanmar Service